မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ108 FM Facebook Page မြစီမ News in Palmix Facebook Page နဲ့မြစီမ108 FM Podcast တို့မှာနားဆင်နိုင်ပါပြီ။မင်္ဂလာပါခင်ဗျာမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုကြမ်းမှရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဇူလိုင်လ3ရက်ဗုဒ္ဓဟူးနေ့မနက်ပိုင်းမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်8နာရီကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီကျွန်တော်ဆိုင်းခမ်းပါဒီကနေ့မနက်နားဆင်ရမယ့်အစီအစဉ်တွေကတော့ရခိုင် ANP ပါတီမှတ်ပုံတင်ခွင့်စစ်ကောင်စီညင်းပယ်တဲ့သတင်းနဲ့အတူဒေသခံတွေရဲ့စပါးခိုးရိတ်နေတဲ့ပြူစောထီးတွေရဲ့အထိုင်စခန်းကိုဒရုန်းနဲ့နှစ်ရက်ဆက်တိုက်ခိုက်တဲ့အကြောင်းတွေအပါအဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရပါပါ။သတင်းတွေပြီးမှာတော့အပတ်စဉ်ကဏ္ဍအဖြစ်မတ်ရွှေမှုရဲ့လင်းညိုတန်အစီအစဉ်ကိုနားဆင်ရဖို့ရှိပါရယ်ခင်ဗျာ ရခိုင်အင်အားကြီးပါတီတစ်ခုဖြစ်တဲ့ရခိုင်မျိုးသားပါတီ ANP ရဲ့မှတ်ပုံတင်လျှောက်ထားချက်အပေါ်စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကညှင်းပယ်လိုက်ကြောင်းဇူလိုင်လ1ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ ANP ပါတီအနေနဲ့နိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဥပဒေပုံမှခုနှစ်ပါပြဋ္ဌာန်းချက်တွေနဲ့ညီညွတ်ခြင်းမရှိကြောင်းတွေ့ရှိရတာကြောင့်ညှင်းပယ်လိုက်တာဖြစ်တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်။ရခိုင်မျိုးသားပါတီ ANP ဟာစစ်ကောင်စီကအစ်စ်ပြထမ်းခဲ့တဲ့ပါတီမှတ်ပုံတင်ဥပဒေအရပါတီဆက်လက်တည်ထောင်မှတ်ပုံတင်ပေးရန်ပြီးခဲ့တဲ့2023ခုနှစ်မတ်လကလေးကရှောက်ထားခဲ့တာဖြစ်ပြီးတစ်နှစ်ကျော်အကြာမှာအခုဆုံးဖြတ်ချက်ထွက်ပေါ်လာတာဖြစ်ပါလေ။ပါတီမှတ်ပုံတင်ဥပဒေပုံမှခွန်မှပုံမှခွဲ5ခုရှိပြီးအဲ့ဒီအထဲမှာနိုင်ငံတော်ကလက်နက်ကင်ဆန့်ကျင်တဲ့အဖွဲ့အစည်းဒါမှမဟုတ်အကြမ်းဖက်လုပ်ရက်ကျူးလွန်တယ်လို့နိုင်ငံတော်ကသတ်မှတ်ထားတဲ့အဖွဲ့အစည်းနဲ့လူပုဂ္ဂိုလ်တွေဒါမှမဟုတ်မတရားအသွင်းဖြင့်ကြီးညာခြင်းခံရတဲ့အဖွဲ့အစည်းဒါမှမဟုတ်အဲ့ဒီအဖွဲ့အစည်းဝင်နေတဲ့ဓာတ်ရိုက်ဖြစ်စေတွယ်ဝရဖြစ်စေဆက်တွယ်အားပေးကူညီတဲ့အဖွဲ့အစည်းနဲ့နိုင်ငံတိုင်းပြည်တစ်ခုခုကအထောက်ပံ့ရယူတုံ့ဆွဲခြင်းဒါမှမဟုတ်ဩဇာခံယူခြင်းပြုတဲ့အဖွဲ့အစည်းတွေရှောက်ထား권မရှိစေရဆိုတဲ့အချက်တွေလည်းပါဝင်ပါတယ်အဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးစစ်ကောင်စီကအသေးစိတ်ထုတ်ပြန်ထားတာမရှိသလိုပါတီကိုလည်းညှင်းပယ်ရတဲ့အကြောင်းရင်းအပေါ်တစုံတရာအသိပေးလာတာမရှိဘူးလို့ ARP ပါတီအထွေထွေအတွင်းရင်းမှဦးခိုင်ပြည်စိုးကပြောပါတယ်။ဒါအပြင်အခုလိုညှင်းပယ်လိုက်တာဟာစစ်ကောင်စီအနေနဲ့နိုင်ငံရေးလမ်းကြောင်းကပို့ပြီးတွေ့ဖယ်သွားပုံရောက်ကြောင်းလဲသူကဝေဖန်လိုက်ပါတယ်။စစ်ကောင်စီဟာနိုင်ငံရေးပါတီတွေမှတ်ပုံတင်ခြင်းဥပဒေကိုပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလအတွင်းကပြဋ္ဌာန်းခဲ့ပြီးသူတို့ထံမှတ်ပုံပြန်မတင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပါအဝင်နိုင်ငံရေးပါတီ40ကိုလည်းဖျက်သိမ်းတယ်လို့ကြေညာထားပါတယ်။လက်ရှိမှာစစ်ကောင်စီကမှတ်ပုံတင်ခွင့်ပြုထားတဲ့နိုင်ငံရေးပါတီ49ခုရှိပြီးပယ်ဖျက်ထားတဲ့ပါတီ80အထိရှိလာပြီဖြစ်တယ်လို့ UEC ရဲ့ထုတ်ပြန်ချက်အရသိရပါတယ်ခင်ဗျာ။ကျင်းပြင်းနဲ့မတူပီမျိုးသိန်းတိုက်ပွဲအတွင်းလင်းရင်ပစ်ဆက်တနက်နှစ်လက်အပါဝင်လက်နက်ခဲယမ်းအများပြားကိုသိမ်းပိုက်ရရှိခဲ့တယ်လို့ကျင်းမျိုးသားအဖွဲ့ချုပ် CNO ကဇူလိုင်လ1ရက်နေ့မှာထုတ်ပြန်ပါတယ်။မတူပီမျိုးခြေဆိုင်ပြူဟာနဲ့ခမရ334နဲ့ခလာရ143တက်စကန်တွေကိုတိုက်ခတ်ခဲ့ပြီးတဲ့နောက် 14.5 ZPU လင်းရင်ပစ်ဆက်လက်နက်နှစ်လက်ဟာဝေဇာအမြောက်အပါဝင်လက်နက်ငယ်တွေနဲ့ခဲယမ်းမိကြောင်အများပြားကိုသိမ်းဆက်ရရှိခဲ့တယ်လို့သိရပါတယ်။ချင်းညင်အောင်စစ်စင်ရေးအတွင်းကရလာတဲ့လက်နက်တွေကိုခွဲဝေတာမျိုးမဟုတ်ပဲချင်းညင်အောင်စစ်စင်ရေးတွေမှာဆက်လက်အသုံးပြုသွားမှာဖြစ်ပြီးလက်နက်ကြီးတွေအပောင်းဝင်ရထားတဲ့လက်နက်ခဲယမ်းတွေကချင်းပြည်အများဆုံးလွတ်မြောက်ရေးအတွက်ပဲဖြစ်ပါလိမ့်မယ်လို့ချင်းညင်အောင်ဘွဲတာဝန်ရှိသူက
မြစ်စမကိုပြောပါရယ်။တင်ပရရှိထားတဲ့ခလာယာတလီတုံညာနဲ့ပြူဟာကုန်းတက်စခန်းကမျိုးအသေးတစ်ခုတပွဲကျဲပြတ်လာကြောင်းလက်နက်ခဲယံနဲ့ပစ္စည်းတွေစုဆောင်းရမှာအချိန်လိုအပ်ပြီးထပ်မံရရှိတဲ့လက်နက်ခဲယံတွေကိုလည်းဆက်လက်ထုတ်ပြန်ပေးသွားမယ်လို့ဆိုပါရယ်။ချင်းညင်အောင်အဖွဲ့နဲ့မဟာမိတ်တွေကချင်းညင်အောင်စစ်စင်ရေး Operation CB အမည်နဲ့မတူပီမြို့သိမ်းတိုက်ပွဲကိုဇွန်လ9ရက်နေ့ကစတင်ခဲ့ပြီး17ရက်နေ့မှာတော့မတူပီမြို့မှာရဲစခန်းနဲ့ထွေရုံရုံတို့ကိုသိမ်းပိုင်နိုင်ခဲ့ပါရယ်။အဲ့ဒီနောက်မှာတော့အမတ်334ချင်းမြန်တရင်ကိုဇွန်လ18ရက်နေ့မှာတင်ပိုက်ခဲ့ကချင်းမြန်နယ်တောင်ပိုင်းမှာအကြီးဆုံးဖြစ်တဲ့စစ်ပြူဟာနဲ့အမတ်134ချင်းလင်းတရင်တို့ကိုဇွန်လ29ရက်နေ့မှာတိုက်ခိုက်တင်ပိုက်ခဲ့တာဖြစ်ပါတယ်။မတူပီမျိုးသိန်းတပ်ဖွဲ့ကိုချင်းညင်အောင်တပ်ဖွဲ့ဝင်တွေနဲ့အတူမာမေးတပ်ဖွဲ့တွေဖြစ်တဲ့အာရခတပ်တော် A ရောအာမီ YA နဲ့ရော Defense Force YDF တို့ကပူးပေါင်းတိုက်ခိုက်ခဲ့တာလို့သိရပါတယ်။2024ခုနှစ်အတွင်းချင်းပြည်နယ်မှာစစ်ကောင်စီကင်းစင်ရေးစစ်ရေးရင်မှန်းချက်တွေနဲ့အညီစစ်ကောင်စီတပ်စခန်းတွေနဲ့မျိုးသိန်းတပ်ဖွဲ့တွေကိုဆက်လက်တိုက်ပွဲဝင်သွားမှာဖြစ်တယ်လို့ချင်းညင်အောင်အဖွဲ့ကအသိပေးထားပါတယ်ရှင်။ဧရာဝတီမြစ်ရေဟာမြစ်ကြီးနားမြို့မှာစိုးရီအမှတ်ထက်6ပေခွဲအထက်ကိုမြင့်တက်ခဲ့ပြီးစရိုင်းလာ2ရက်နေမှာတော့ရေပြန့်လဲကျဆင်းနေပြီလို့မြို့ကန်တွေကပြောပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့စိုးရီအမှတ်ရဲ့1200စင်တီမီတာအထက်1406စင်တီမီတာအထိမြင့်တက်ခဲ့တာလို့ပြည်နယ်မိုးစလားရဲ့ထုတ်ပြန်ချက်အရသိရပါတယ်။စရိုင်းလာ2ရက်နေမနက်6နာရီကျော်လောက်ကစလို့ဧရာဝတီမြစ်ရေဟာမြစ်ကြီးနားမြို့မှာတဖြည်းဖြည်းပြန့်လဲကျဆင်းလာနေခဲ့ပြီဖြစ်တယ်လို့သိရပါတယ်။မြကြီးနားရဲ့အောက်ဗမော်မြို့မှာတော့အေယာရီမြေရေစုံရေအမှတ်နာနီးကပ်လာတဲ့အတွက်ဒေသခံ1000နီးပါးကိုလက်တလုံးမှာရေပေးလွှတ်နိုင်တဲ့နေရာတစီစတင်ရွှေ့ပြောင်းနေပြီဖြစ်တယ်လို့လူမှုကွန်ရက်အသင်းတွေစီကတီးရပါတယ်။လက်ရှိဗမော်မြို့ရဲ့အေယာရီမြေဟာစုံရေမှတ်အောက်တပေခန့်ရောက်ရှိနေပြီးနောက်ထပ်6နာရီအတွင်းစုံရေအမှတ်အထက်ကျော်လွန်ရောက်ရှိနိုင်တယ်လို့မိုးစလားကဇွန်လ2ရက်နေ့လယ်2နာရီခွဲချိန်မှာထုတ်ပြန်ထားပါတယ်ခင်ဗျာ။စကိုင်းတိုင်းခေဦးမြို့စေယုံကြီးမှာတက်ဆွဲထားတဲ့အမှတ်လေးစစ်စင်ရေးကိုကဲမှုဌာနချုပ်ကဒုတက်ချက်ကျော်စိုးသူကခေဦးမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ပလဖနဲ့ချိတ်ဆက်ပြီးပြည်သူ့ရင်ဝင်ခလုံးက CDM ပြုလုပ်ခဲ့တယ်လို့သတင်းရရှိပါရယ်။ဒုတက်ချက်ကျော်စိုးသူကဂျွန်လ30ရက်နေ့မနက်ပိုင်းကပြည်သူတို့ဦးရဲ့ဂျားခန့်ချိတ်ဆက်ပေးမှုနဲ့ခေဦးပလပါထံတနက်နှစ်လက်နဲ့ CDM ဝင်လာခဲ့တာဖြစ်ပါရယ်။မိသားစုလည်းရှိနေတာကြောင့် CDM ဝင်မှုနောက်ကျခဲ့တာဖြစ်ပြီးပြည်သူတို့ဦးရဲ့အကူအညီနဲ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့အချိတ်ဆက်ရကထွက်လာတာဖြစ်တယ်လို့စီရီယံပြုတ်လောက်လာသူဒုတက်ချက်ကပြောပါရယ်အဲ့ဒီဒုတက်ချက်က MA1 တနက်နှစ်လက် G210 တောင်းကြီးပေါလေးခုနဲ့တူခေဦးမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့ပလဖထံချိတ်ဆက်အလင်းဝင်လာတာလို့သိရပါရယ်ခေဦးမြို့ပေါ်မှာဇူလိုင်လ2ရက်နေ့မနက်ပိုင်းကစတင်ပြီးစစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားနေကစစ်ရေးတက်မာနေတယ်လို့လည်းဒေသခံတွေကသိရပါရယ်ရှင်စကိုင်းတိုင်းရွှေဘူမြို့နယ်အတွင်းဒေသခံတွေစိုက်ထားတဲ့စပားတွေကိုပြူစောတိအဖွဲ့ဝင်တွေကခိုးရိပ်နေတာကြောင့်သူတို့ရဲ့အထိုင်စခန်းကိုနှစ်ရက်ဆက်ဒရုန်းနဲ့ပုံကျဲတိုက်ခိုက်ခဲ့ကြောင်းရွှေဘူသားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဇူလိုင်လ၁ရက်နေ့မှာထုတ်ပြန်ပါတယ်။ရွှေဘူမြို့နယ်တီလုံးကြီးရွာကပြူစောတိအထိုင်ချထားတဲ့နေရာတွေကိုဇွန်လ30ရက်နေ့နဲ့ဇူလိုင်လ၁ရက်နေ့တွေမှာစုစုပေါင်းပုံသီး6လုံးချပြီးတိုက်ခိုက်ခဲ့တာဖြစ်ပါတယ်။သူတို့ပြူရီစီမာမနေခြင်းလို့အပြင်ထွက်ရှောင်ရင်းနှွေးစပါးစိုက်ထားတဲ့လေယာတွေကိုရိတ်နေတာကိုလာတိုင်တဲ့အတွက်နောက်မလို့အောင်တိုက်ခိုက်ခဲ့တာပါလို့ရွှေဘူသားပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူကပြည်စီမာကိုပြောပါတယ်။ပြူစောထီတွေအထိုင်ချထားတာကြောင့်တီလုံးနဲ့ပန်းရံကြီးရွာတွေမှာနေထိုင်လို့ခြင်းမရှိတဲ့ဒေသခံတွေဟာစစ်ဘေးရှောင်တင်းရင်းစိုက်ထားတဲ့လေမျိုးတွေကိုပြူစောထီတွေကလာရောက်ရိတ်သိမ်းနေတာကြောင့်မဖြစ်မနေတိုက်ခိုက်ခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။တိုက်ခိုက်မှုတွေအတွင်းပြူစောထီတွေတေဆုံးဒဏ်ရာရရှိမှုကိုစုံစမ်းနေပြီးသူတို့ထံကနေလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်မှုမှာကာကွယ်တပ်ဖွဲ့တွေဘက်ကအထီးကိမရှိစုခွာနိုင်ခဲ့တယ်လို့သိရပါတယ်။ဒရုန်းနဲ့ဘုံးဒီချတိုက်ခိုက်မှုကိုပြည်သူ့ကာကွယ်တပ်ဖွဲ့21ဖွဲ့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပါတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြဖို့ရှိပါသေးတယ်။အခုတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါ
တာလီဘန်အာဏာပိုင်တွေဟာကာတာနိုင်ငံဒိုဟာမြို့မှာကုလသမဂ္ဂဦးဆောင်ပြုလုပ်တဲ့ဆွေးနွေးပွဲတစ်ခုကိုပထမဆုံးအကြိမ်တက်ရောက်ရင်းအာဖဂန်နစ္စတန်ဆိုင်ရာအထူးကိုယ်စားလှယ်နဲ့တွေ့ဆုံခဲ့ပြီးသူတို့အနေနဲ့စီးပွားရေးပိတ်ဆို့တံခတ်မှုတွေနဲ့ပတ်သက်လို့နိုင်ငံတကာအတိုင်းအဝန်းကိုဖိအားပေးသွားမယ်လို့ဇူလိုင်လတရနေ့မှာပြောဆိုပါတယ်။နှစ်ရတာကြာမြင့်ခဲ့တဲ့အဲ့ဒီဆွေးနွေးပွဲဟာဇွန်လ30ရက်နေ့မှာစတင်ခဲ့ပြီးဒါဟာတစ်နှစ်ကျော်အတွင်းကာတာနိုင်ငံမှာကျင်းပတဲ့တတိယအကြိမ်မြောက်အာဖဂန်အရေးညီလာခံလည်းဖြစ်ပါတယ်။ဒါပေမဲ့ဒီကြိမ်ဆွေးနွေးပွဲမှာတော့2022ခုနှစ်ကအာဖဂန်နစ္စတန်မှာအာဏာရခဲ့တဲ့တာလီဘန်အာဏာပိုင်တွေကိုပထမဆုံးကြိမ်အနေနဲ့ထည့်သွင်းပါဝင်စေတာလည်းဖြစ်ပါတယ်။တာလီဘန်အစိုးရရဲ့ကိုယ်စားလှယ်အဖွဲ့အနေနဲ့ဇူလိုင်လ1ရက်အစည်းအဝေးတွေမှာဘန်နာယီနဲ့ဘန်လုံငန်းဆိုင်ရာတန်ခတ်ပိတ်ဆို့မှုတွေနဲ့အာဖဂန်နစ္စတန်စီးပွားရေးအပေါ်ကြားရောက်နေတဲ့စိန်ခေါ်မှုတွေနဲ့ပတ်သက်လို့ပြောဆိုသွားဖို့ရှိတယ်လို့တာလီဘန်တို့ရဲ့နိုင်ငံခြားရေးဝန်ကြီးဌာနအကြီးအကဲရှိဇာကီဂျဲလာလီကအရင် Twitter Social Media Platform မှာရေးသားပါတယ်။သူရဲ့ထုတ်ပြန်မှုမတိုင်ခင်ဇွန်လ30ရက်ညနေပိုင်းမှာတော့တာလီဘန်ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်ဖြစ်တဲ့တာလီဘန်ပြောရေးဆိုခွင့်ရှိသူဇာဘီဟူလာမူဂျာဟစ်ကကုလအရာရှိတွေနဲ့တန်တမန်အယောက်20ကျော်ကိုစကားပြောဆိုခဲ့ပြီးရုတ်တရက်ပြင်းထန်စွာပြောဆိုမှုတွေလုပ်ခဲ့ပါတယ်။တပတ်သက်တန်ခတ်ပိတ်ဆို့မှုတွေဗတ်ပေါင်းစုံတန်ခတ်ပိတ်ဆို့မှုတွေနဲ့သူတို့ကိုဘာကြောင့်အုပ်စုဖွဲ့တိုက်ခိုက်နေရတာလဲဆိုပြီးအာဖဂန်တွေကမေးနေကြပါပြီလို့မူဂျာဟစ်ကပြောပါတယ်။ပြည်ပကျူးကျော်ဝင်ရောက်မှုတွေနဲ့ဆော့ဖက်မှုတွေရဲ့ရလကြောင်းရာစုနှစ်ထက်ဝက်နှီးပါးကြာစစ်ပွဲတွေမလုံခြုံမှုတွေဖြစ်ပြီးနောက်ပိုင်းလက်ရှိဆက်ရှိနေတဲ့တန်ခတ်ပိတ်ဆို့မှုတွေကတရားမျှတတဲ့လုံဆောင်ချက်တွေဖြစ်သလားဆိုပြီးတော့လေမူဂျာဟစ်ကမေးခွန်းထုတ်ပါတယ်။လူတန်း40ကျော်ရှိတဲ့ဆင်းရဲတဲ့နိုင်ငံနဲ့ဆက်ဆံပတ်သက်မှုတိုးမြင့်ရေးနဲ့စီးပွားရေးအရေးကိစ္စတွေငွေစေဝါတိုက်ဖြတ်ရေးကြိုးပမ်းမှုတွေအပါအဝင်ပုံမူချိတ်ဆက်ညှိနှိုင်းတုံ့ပြန်လှုပ်ဆောင်ရေးတို့နဲ့ပတ်သက်ပြီးဆွေးနွေးဖို့ဒီဆွေးနွေးပွဲကိုကျင်းပတာဖြစ်ပါတယ်။အာဖဂန်နစ္စတန်မှာတာလီဘန်တွေပြန်လည်အာဏာရသွားပြီးတဲ့နောက်မှာနိုင်ငံတကာအတိုင်းအဝိုင်းဟာအာဖဂန်နစ္စတန်ရဲ့အုပ်ချုပ်သူအသစ်တွေအပေါ်ဘလို့ချင်းကပ်ကင်တွယ်မယ်နဲ့ပတ်သက်လို့လုံခြုံခဲ့ကြပါတယ်။အာဖဂန်ရဲ့တာလီဘန်အစိုးရကိုတော့သူတို့အာဏာရပြီးနောက်ပိုင်းတခြားဘယ်အစိုးရကမှတရားဝင်အတိအမှန်မပြုသေးပါဘူး။တာလီဘန်တွေဟာအစ္စလမ်ဘာသာအပေါ်တင်းကျပ်တဲ့အဓိပ္ပာယ်ကောက်ယူမှုကိုပြဋ္ဌာန်းထားပြီးအာဖဂန်နစ္စတန်နိုင်ငံမှာအမျိုးသမီးတွေဟာကြားမှခွဲခြားမှုအဖြစ်ကုလသမဂ္ဂကဖော်ပြပြောဆိုတဲ့တာလီဘန်တို့ရဲ့ဥပဒေတွေအတိုင်းနာခံနေခဲ့ရပါတယ်။အခုညီလာခံအစည်းအဝေးမှာတာလီဘန်ကိုယ်စားလှယ်အဖွဲ့ကိုထည့်သွင်းပါဝင်စေပေမဲ့အရက်ဖက်လူမှုအဖွဲ့အစည်းနဲ့အမျိုးသမီးအခွင့်အရေးအဖွဲ့အုပ်စုတွေကိုခြံလှန့်ထားခဲ့တဲ့အတွက်ဝေဖန်မှုတွေထွက်ပေါ်ခဲ့ပြီးကုလသမဂ္ဂနဲ့အခုဆွေးနွေးပွဲတက်ရောက်သူတွေဟာတာလီဘန်အစိုးရရဲ့မူဝါဒတွေကိုတရားဝင်ဖြစ်စေတယ်လို့ဖြစ်နေတယ်လို့အဖွဲ့အစည်းတွေကစွပ်စွဲပါတယ်။ဆွေးနွေးပွဲမှာတာလီဘန်တွေပါဝင်စေဖို့အတွက်သူတို့ရဲ့သတ်မှတ်ချက်တွေကိုအလျော့ပေးတာကသူတို့ရဲ့ကြားမှအခြေပြုတဲ့အဖွဲ့အစည်းဆိုင်ရာဖိနှိပ်မှုစနစ်ကိုတရားဝင်ဖြစ်စေရာရောက်မဲ့အနေရရှိပါလိမ့်မယ်လို့ MSD International ရဲ့အကြီးအကဲ NS Scholar Mas ကဆွေးနွေးပွဲမတိုင်ခင်ထုတ်ပြန်ချက်တရားမှာပြောပါရယ်။တာလီဘန်အာဏာပိုင်တွေကတော့အစ္စလာမ်ရဲ့ဥပဒေအောက်မှာနိုင်ငံသားအားလုံးရဲ့အခွင့်အရေးတွေကိုအာမခံပေးထားတယ်လို့ထပ်တလဲပြောထားပါရယ်။မူဝါဒပိုင်းမှာပင်ကိုမတူခြားနာမှုတွေရှိလင်ကစားတန်တမန်တွေအနေနဲ့ထိတ်တိုက်တွေ့တာထက်အပြန်အလှန်အကျိုးပြုမှုနဲ့နားလည်မှုနည်းလမ်းတွေကိုရှာဖွေသင့်တယ်လို့မူဂျာဟစ်ကပြောပါတယ်။နောက်ဆုံးရနိုင်ငံတကာသတင်းကိုပြောပြပေးကြတာပါဆက်လက်ပြီးပြည်တွင်းသတင်းလွှာကိုတင်ဆက်ပေးပါမယ်။အိယာချင်းငွေသတ်မှတ်ချက်တွေကိုကြော်လွန်ဖောက်ပြတ်တယ်ဆိုတဲ့စွဲချက်နဲ့ပုဂ္ဂလိကဘဏ်ခုနှစ်ခုကိုအရေးယူမယ်လို့စစ်ကောင်စီကကြေညာလိုက်ပါတယ်။ဘ ਹੁ ဘဏ်ကသတ်မှတ်ထားတဲ့အင်ယာချင်းငွေပမာဏသတ်မှတ်ချက်ထက်ကျော်လွန်ပြီးအင်ယာချင်းငွေထုတ်ချေခဲ့တဲ့ရိုးမဘဏ်၊မြန်မာနိုင်ငံသားဘဏ်၊အေယာဝတီဘဏ်၊အသေးစားနဲ့အလတ်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်၊ UAB ဘဏ်၊မြန်မာမက်ထရိုဘဏ်၊စောက်လုပ်ရေးအင်ယာနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်တို့ကတာဝန်ရှိသူတွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့စစ်ကောင်စီကဇူလိုင်လ1ရက်နေ့မှာထုတ်ပြန်လိုက်တာပါ။အဲ့ဒီဘဏ်တွေဟာအင်ယာချင်းွေဗဟိုဘဏ်သတ်မှတ်ချက်ထက်အနည်းဆုံး 3.39 ရာခိုင်နှုန်းနဲ့အများဆုံး 16.34 ရာခိုင်နှုန်းအထိအသီးသီးထုတ်ချေးပေးခဲ့တာလို့ဆိုပါရယ်။အခုလိုထုတ်ချေးခဲ့တဲ့ဘဏ်တွေကိုဗဟိုဘဏ်ရဲ့ငွေရေးကြေးရေးအဖွဲ့အစည်းများဥပဒေပုံမှာ154အရာထိရောက်တဲ့ဒဏ်ချေးပေးဆောင်စီမယ်လို့စစ်ကောင်စီကပြောပါရယ်။ဒါအပြင်ဘဏ်တွေကိုကြီးကြပ်ဖို့အားနည်းခဲ့တယ်ဘိုးဘန်တာဝန်ရှိသူတွေကိုလည်းစစ်စစ်ဖော်ထုတ်အရေးယူသွားမယ်လို့စစ်ကောင်စီကထုတ်ပြန်ထားတာပါစစ်ကောင်စီရဲ့ကြေညာချက်ထဲမှာ
ဗဟုဘဏ်ရဲ့ဘယ်ညွှန်ကြားချက်ဆိုတာကိုထည့်သွင်းဖော်ပြထားတာမရှိပေမယ့်ဗဟုဘဏ်ညွှန်ကြားချက်အမှန်နှစ်မြင့်ဆောင်2019အရကတော့၃နှစ်ထပ်ပိုတဲ့အင်အားချင်းငွေထုတ်ချေရမှာဘဏ်ရဲ့စုစုပေါင်းချင်းငွေပမာဏရဲ့900ခန့်နှုန်းကိုမကျော်ရဘူးလို့ဆိုထားပါဗျ။တချို့သောပုဂ္ဂလိကဘဏ်တွေဟာအကျိုးအမြတ်ပုံမရရှိစေရတဲ့အတွက်ဗဟုဘဏ်ညွှန်ကြားချက်ကိုကျော်လွန်ဖောက်ဖျက်ပြီးအင်အားချင်းငွေတွေအများအပြားထုတ်ချီးနေတာကိုသိရှိရလို့လိုအပ်တဲ့စစ်ဆေးဆောင်ရွက်မှုတွေလုပ်ခဲ့တာလို့ဆိုပါရယ်စစ်ဆေးချက်အရရိုးမဘဏ်ကဗဟုဘဏ်သတ်မှတ်ရာခိုင်နှုန်းထက်17ရာခိုင်နှုန်းမြန်မာနိုင်ငံသားများဘဏ်က 8.64 ရာခိုင်နှုန်းအေယာဝတီဘဏ်က 1.96 ရာခိုင်နှုန်းအသေးစားနဲ့အလတ်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်က 1.1 ရာခိုင်နှုန်း UAB ဘဏ်က 3.38 ရာခိုင်နှုန်းမြန်မာမက်ထရိုဘဏ်က 3.39 ရာခိုင်နှုန်းစောက်လုပ်ရေးအင်ယာနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်က 16.34 ရာခိုင်နှုန်းစီအသီးသီးကျော်လွန်ထုတ်ချေခဲ့တာကိုတွေ့ရှိရတယ်လို့စစ်ကောင်စီကဆိုပါတယ်။စစ်ကောင်စီဗဟုဘဏ်ဟာပြည်ရင်းစီးပွားရေးတည်ငြိမ်စေဖို့ဆိုတဲ့အကြောင်းပြချက်နဲ့ဒေါ်လာငွေလဲနှုန်း၊ပို့ကုန်သွင်းကုန်ရငွေကိစ္စ၊ဟွန်တီငွေလဲလုပ်ငန်းစတဲ့လုပ်ငန်းတွေကိုအဆင့်ဆင့်တင်းကျပ်တာနဲ့အရေးယူတာတွေဆက်တိုက်လှုံ့ဆော်နေတာပါ။ဒေါ်လာရွှေရောင်းဝယ်သူတွေ၊စောင်းစီတင်သွင်းတဲ့လုပ်ငန်းရှင်တွေ၊စံလုပ်ငန်းရှင်တွေဆိုင်ရောင်းဆိုင်တွေကိုဖန်ဆီးစစ်ဆေးပြီးနောက်ယခုအခါဘဏ်လုပ်ငန်းတွေကိုပါအရေးယူမယ်လို့ထုတ်ပြန်လာတာဖြစ်ပါတယ်။ဇွန်လ၄ရက်နေ့ကလည်းတရားမဝင် Digital ငွေကြေးရောင်းဝယ်တာနဲ့နိုင်ငံခြားငွေလဲလုပ်ငန်းလုပ်ကိုင်သူလူ40နီးပါးကိုငွေရေးကြေးရေးခေါ်ဝါချမှုတိုက်ဖျက်ရေးဥပဒေငွေရေးကြေးရေးအဖွဲ့အစည်းဥပဒေတွေနဲ့အရေးယူခဲ့ကြောင်းစစ်ကောင်စီဗဟိုဘဏ်ကထုတ်ပြန်ခဲ့ပါတယ်။တရင်နေပြီးမှာတော့ဒီနေ့ရဲ့အပတ်စဉ်အစီအစဉ်အနေနဲ့မတ်ရွှေမိုးရဲ့လင်းညို့တန်းအစီအစဉ်လှည့်ပါဒီတစ်ပတ်အတွက်တော့ထိုင်ဝမ်ကဒရိုင်ဘာကြီးခေါင်းစဉ်နဲ့မတ်ရွှေမိုးကိုယ်တိုင်ရေးထားတဲ့စောင်းပါကိုသူကိုယ်တိုင်ပဲဖတ်ပြမှာဖြစ်ပြီးတော့သူ့ရဲ့တူဦးတယောက်ထဲရဲ့အမြင်နဲ့သုံးသပ်ချက်တွေကိုခန့်စားတင်ပြထားတာဖြစ်ပါတယ်နားဆင်ပါခင်ဗျာမင်္ဂလာပါရှင်ကျမရဲ့ဒီမတ်ရွှေမိုးလေးညိုတန် channel ကနေပြန်ကြိုဆိုလိုက်ပါတယ်ဒီနေ့ကျမကိုယ်တိုင်ရေးထားတဲ့စောင်းမလေးတစ်ပုဒ်ဖြစ်တဲ့ထိုင်ဝမ်ဒရိုင်ဘာကြီးဆိုတဲ့တကယ့်အဖြစ်အပျက်ဒီကျမတို့နိုင်ရေးမောင်နှမအကြောင်းကိုကျမဖတ်ပြမှာဖြစ်ပါတယ်ထိုင်ဝမ်ကဒရိုင်ဘာကြီးကျမတို့ဒီထိုင်ဝမ်မှာရှိတဲ့ဒေါ်လာရေးမိသားစုတွေအတိုင်းမှာထိုင်ဝမ်ကဒေါ်လာရေးပေါင်းနှမတွေကိုဒေါ်လာရေးကိစ္စလုပ်ပြီးပါလို့ရှင်အိမ်ဝင်လိုက်ပို့ပြီးတဲ့လူမျိုးကျမကမြင်းနဲ့အဲ့ဒီအကိုကြီးကိုနောက်ပြီးတော့ခေါ်တယ်ဒေါ်လာရေးဒရိုင်ဘာကြီးလို့ကျမကဖန်နောက်ပြီးဒရိုင်ဘာကြီးဒီနေ့driving လုပ်ပြီးသွားရင်လားဒီနေ့ဘာကြီးလုပ်ပြီးသွားရင်လဲအဲ့လိုမျိုးကျမကနောက်ပြောင်းပြီးပြောတတ်တယ်အမှန်တော့အဲ့ဒီ driver ရဲ့စစ်တပ်မျိုးပါ။ဒါပေမဲ့သူက88ရေးခင်မှာအဲ့ဒီစစ်တပ်မျိုးရိုးဆိုတဲ့အရာကြီးကိုတောခိုင်းလိုက်ပြီးတော့ထိုင်ဝမ်ကိုရောက်သွားခဲ့တယ်။88ရေးခင်မှာ driver ကြီးလိုထိုင်ဝမ်ကိုရောက်လာတဲ့သူအများကြီးရှိတယ်။အထူးကလည်းသူကတခြားနိုင်ငံကိုပြောင်းကုန်ပြီပေါ့နော်။ဒါတော့မှထိုင်ဝမ်မှာလက်ရှိမြန်မာပြည်ဘွားတရုတ်မျိုး3သိန်းဝန်းကျင်လောက်ရှိပါတယ်။အများကြီးပေါ့နော်ကျမတို့မြန်မာကျမတို့ဒီတောင်ကိုရီးယားမှာ3000ဝန်းကျင်ရှိပါတယ်။ကျမတို့တောင်ကိုရီးယားဈေးစားရှိပါတယ်3သိန်းဝန်းကျင်။ဒရိုင်ဘာကြီးက2010သူ့အဖေဆုံးသွားတဲ့အချိန်တော့ဒီသူ့အဖေကစစ်တပ်ကဆိုတော့စကနေရန်စဲပေါ့အဖေနဲ့သူစကားများခြင်းဒီတိုင်းစကနေရန်စဲနေခဲ့တယ်။အဖေဆုံးသွားပြီးနောက်ပိုင်းမှာကြာသူကဘာပြောလဲဆိုအဖေဆုံးသွားပြီတဲ့အခါကျွန်တော်ရဲ့ရှင်ထဲမှာစစ်တပ်ရဲ့ရုံးမှမှုတွေကိုပုံကန်ခြင်းနဲ့စိတ်အရွတ်တိုက်ခြင်းနဲ့စိတ်ဆန္ဒတွေကိုကျွန်တော်ထိမထားတော့ဘူးလို့ပြောပြတယ်။အားကြောင့်မို့သူ2015ခုနှစ်မှာမဲပြီးဖို့ကိစ္စလေးတစ်ခုရဲ့အတွက်နဲ့ပဲသူကထိုင်ဝမ်ကိုတဝမ်ကနေဒီမြန်မာပြည်ကိုပြန်လာ။မဲပြီးဖို့ကိစ္စမဲတစ်ချက်တော့ပြီးတော့မဲပေးပြီးတော့မြန်မာပြည်ကနေပြီးတော့ထိုင်ဝမ်ကိုသူပြန်လာတော့သူလေးဘာမှသူစဉ်းစားခဲ့တယ်။ငါတို့
မြန်မာဒီမိုကရေစီပါတီကနိုင်တော့မယ်။အဲ့တော့ပြောတဲ့စကားတစ်ခုရှိတယ်။ငကားရင်းနိုးလာပြီ။လူတွေစာရေးခဲ့တယ်။အဲ့ဒါနဲ့ကျွန်တော်တို့ကိုဗစ်ကာလ2019ရောက်လာတယ်။2019-2020အဲ့ကိုဗစ်ကာလရောက်တော့လေဒီထိုင်ဝမ်ဆေးတွေကိုလိုက်စုကြွားပြီးပို့ဆင်းရဲတဲ့ကိုလူမျိုးတွေကိုငြင်းရင်းနဲ့တက်နိုင်သမျှဝင်ရုံးရင်းနဲ့ထိုင်ဝမ်မှာရှိတဲ့မြန်မာတွေတချို့တွေသူရင်းနေသွားတော့2021အာနာသိန်းတော့ဒရိုင်ဘာကြီးကမခံမရနိုင်ဖြစ်ပြီးတောင်ကိုရီးယားမောင်လေးတယောက်ကနေစီကျွန်မစီကိုဆက်သွယ်လာတယ်။ဒရိုင်ဘာကြီးကပြောပြတယ်။ကျွန်တော်တို့အာနာသိန်းငါစားကားတဲ့ကျွန်တော်တို့ထိုင်ဝမ်မှာအဖွဲအစည်းတွေနဲ့ကျွန်တော်ရှောက်ပြီးဆက်သွယ်ကြည့်ရတယ်။ခံကောင်းထောက်မှားစားနေပဲ။ကျွန်တော်ကလမ်းလျှောက်ဆန္ဒပြခွင့်ကျွန်တော်တို့မြန်မာလူမျိုးတွေလမ်းလျှောက်ဆန္ဒပြခွင့်ရရှိခဲ့တယ်။ဒီလိုနဲ့ဖေဖော်ဝါရီလ6ရက်နေ့မှာထိုင်ဝမ်မှာရှိတဲ့မြန်မာ900လောက်ကပထမဦးဆုံးအကြိမ်ထိုင်ဝမ်လမ်းလျှောက်ဆန္ဒပြခွင့်ကျွန်တော်တို့ကျင်းပနိုင်ခဲ့ရဆိုတော့ဝန်သားအားရပြပြအကျွန်မမှတ်မိနေတယ်။ပြီးတော့ဒီထိုင်ဝမ်ဒရိုက်ဘာကြီးကလူငယ်ရီအားကိုနေ2021ခုနှစ်9လပိုင်းမှာထိုင်ဝမ် Lions for Myanmar စာပြီးတော့တောင်းခဲ့တယ်။အခု2024ခုနှစ်သူကခဏခဏပြောတယ်။အာမက်ရှင်ကိုထိုင်ဝမ်ကိုလာနေပါထိုင်ဝမ်ပြီးတော့ဘောင်နမရဲ့မက်ရှင်ကိုတွေ့ကြပါတယ်။အဲ့ဒီမှာကျွန်မခဏခဏပုံမဲ့ကျွန်မလည်းကျွန်မလုပ်နေနေမှာပြေဖို့တော့ကျွန်တော်ဆက်လေးမိမကြခင်ရမှာတော့ကျွန်မသူ့ဆူကျွန်မပုံစက်တယ်ကျွန်မအကိုထံကိုလာခဲ့ပါမယ်ပြီးတော့ဒရိုင်ဘာကြီးကစကားပြောတာအထက်အထက်နဲ့ကျွန်မကိုမခေါ်ချင်ဘူးပေါ့နော်အမရှင်ကိုကျွန်တော်အပေါ်တိုင်မလိုက်ပါအောင်ပြောပါအဲ့ဒါကျွန်မကတော့ရင်းနေတော့ပေါ့နော်အမလီအကိုရဲ့ငွေကြီးကိစ္စယူနေပါနဲ့ကျွန်မအကိုအိမ်မှာဝင်နေမယ်ကိုယ်တို့ကြွေရစားမယ်အခုမိမလည်းညီမကိုလောက်ချစ်တာညီမကိုဘာမှအာမနာနဲ့ညီမလို့သဘောထားတာညီမလည်းဘာမှအာမနာဘူးအဲ့လိုကိုထပ်ပြောတာထပ်ပြောတဲ့ driver ရဲ့အထက်အထက်ပြီးဟောအထက်ပြောနေမကောင်းစကားတော့မပြောတော့အတန်းမှတိတ်သွားတာဟောကျွန်မစိတ်ဒီမှာဒီမျိုးကြီးပေါ်နေစောင်းကတော့လာမလို့ခဏခဏခုံပြီးတော့ပေါ့ဘူးချတော့ဘာလို့ဒီမျိုးကြီးပါပဲတိုင်းမနေကျွန်မနေ့တမနာကျွန်မစိတ်ဒီမှာထင်တာလို့ကျွန်မမှတ်လိုက်တာပါအနာကျမန်ဒရိုင်ဘာရဲ့အေးပါညီမလေးရဲ့ကျွန်တော်အပွင့်တိုင်လိုက်ပါအောင်လေလို့သူပြောအမှန်တော့ကျွန်မကဒရိုင်ဘာရဲ့စကားအများကြီးပြောပြပြမယ်ကျွန်မထိုင်ဝမ်ကိုသွားလို့ရှိရင်ကျွန်မဖေးနေရတော့ကျွန်မမလို့ပူညီခြင်းနေဘူးလို့ချင်နေဆိုတာဟိုကျွန်မအစီအစဉ်ဆွဲပြီးသားပေါ့နော်ကျွန်မကထိုင်ဝမ်ကိုကျွန်မသွားခြင်းနေအဲဒါပေမဲ့ကျွန်မအော်ကျမတို့ဘယ်ကိုလာပြီးတော့အကိုတို့ဘယ်နေရာကိုကူညီမဲ့ပါ냐အဲ့လိုပြောလို့ရှိရင်ကျေးဇူးတင်ခါပါစေဦးကျေးဇူးတင်ပါတယ်ညီမတို့ပြောမှာစလို့ဘာမှမပြောဘဲနဲ့အလဲလာခြင်းနဲ့လို့ပဲကျွန်မပြောခဲ့တာ။အော်စကားကြုံလို့ကျမတို့ပြောခြင်းနဲ့ပြတာ။ကျေးဇူးတင်ပါတယ်ဆိုရင်စကားကိုထွက်လာအောင်တမင်ပြောတတ်တဲ့သူတွေနဲ့ကျမတကယ်ကိုစင်မပြေဘူး။ဒီတော်လည်းရေးမှာဘသူကမှမသူကိုကျေးဇူးတင်စကားပြောစရာဒါပေမဲ့ကျမတို့အခြေအနေမှာအပြန့်လေးစားနေရမယ်လို့ကျမခံယူထားတယ်။ဘာဖြစ်လဲဆိုတော့ကျမတို့ဒီဒေါ်လာရေးအုပ်စုကြီးကတယောက်မတက်တာတွေတယောက်တက်တယ်။သူလုံနိုင်တာတွေကိုကျမမဟုတ်ဘူး။ကျမလုံနိုင်တာကသူလုံတယ်။အဲ့တော့ကျမတို့အားလုံးစုလိုက်တော့မှအစုအဖွဲ့ဖြစ်သွားတော့မှကျမတို့ကဒီအာဏာရှင်တွေကိုတုံ့နိုင်နိုင်မှာဖြစ်တယ်။အားကြောင့်မို့တယောက်မလုံနိုင်တာမလုံနိုင်တာကိုတယောက်ကဝင်လို့လိုက်တတိကောလက်လေးဖြစ်မိသွားလို့ရှိရင်ဒီတော်နေရအမြန်တော့အမြန်တော့ရှိတော့စတော့အကြောင်းအကြောင်းပြန်စပါမယ်ထိုင်ဝမ်ကဒီထိုင်ဝမ် Alliance ပေါ်မြန်မာအဖွဲ့အစည်းရတော့ရမုံတွေများများမရှိချောက်ဆိုတော့ကျွန်မသိအခုဆိုထိုင်ဝမ်ကမြန်မာတော်တော်များများတော်လှန်ရေးအတွက်ပေါ် PDF တို့ပါဝင်တဲ့အတွက်ငွေကြေးပေါင်းရင်းမှုတိတ်ပြီးတော့အားမပေးကြဘူးဒါပေမဲ့သူက Parahita လုံးတူတော့ပို့ပြီးတော့အားတန်ချာဒါကြောင့်မို့ကျွန်တော်ပြန်လဲထူထောင်ရေးကာလမှာထိုင်ဝမ်ကမောင်မမရဲ့တကယ့်ကိုအားကိုးဝမ်းမာရဖြစ်တယ်ဒါပေမဲ့ကျမကဒီ driver ကြီးနဲ့စပြီးခင်မင်းကလေးကကျမဒီပြည်တွင်းကနေဒီမြေပြင်ကတော်လှန်ရေးမောင်မမတွေအခုညတောင်းလာလို့ရှိရင်ကျမသူ့ကိုပဲအများဆုံးပတ်စံပတ်တောင်းပြတယ်ကျမကဒီရမုံငွေရှာရဲ့အဖွဲ့အစည်းလေးရှိ
ကျမအညာမွေရှာတဲ့ဖွဲ့စည်းကို like ကူပြီး like မိတ်ဆက်ပေးလို့ရှိတာအဲ့ driver ကြီးရတယ်ကျမဆက်ပေးတဲ့ဒီအဖွဲ့ဆိုလို့ရှိရင်သူထောက်ပို့နေကြတခါသူတခါမှမငင်းခဲ့အဲ့တော့ကျမကသိထားတာတော့ driver ကြီးကဘောနော်သားသမီးလည်းမရှိဘူးပြီးတော့ဟိုဝေးအားလည်းထောက်အားထောက်ပို့နိုင်တယ်အလုပ်ကလည်းစောက်လို့ရေးကန်ထရိုက်ဆိုတော့ဝေးချေပြည့်စုံလို့လည်းရတယ်ပေါ့နော်ဆိုကျမအလှူခံကြရှင်ကျမတကယ်ကိုအားမနာဘူးမအမြဲတမ်းသွားပြီးအလုပ်ခိုင်နေကြပါဘူး။ဒါနဲ့ပဲကျမ2024ခုနှစ်မေလမှာထိုင်ဝမ်ကိုရောက်ခဲ့ပါတယ်။ထိုင်ဝမ်ရောက်တော့ဆရာဝန်မလေးနှစ်ယောက်ကကြိုးစုံနေတယ်။သူကသူတို့အိမ်မလာတဲ့ဘာလို့လဲလားပြောတယ်။အဲ့ဒါကျမထိုင်ဝမ် driver ရဲ့အိမ်မမတဲဖြစ်ပေနဲ့ဆရာဝန်မလေးနှစ်ယောက်အိမ်မှာပဲကျမတည်ဖြစ်ပါတယ်။ကျမကလည်းကျမပဲ။ကျမကလည်း driver ရဲ့အိမ်သွားပြီးတော့အရန်ဝင်လဲချင်တာ။အရန်ဝင်သွားချင်တာ။အဲကြောင့်ကျမကလည်းအဲ့တွေ့တဲ့စကားတွေကြောင်းမှာပေါ့လေ။driver ကြီးတို့လင်မရဘူးကျမတို့တခါမှမခေါ်ဘူးဒါပေမဲ့ driver ကြီးမိမကကျမကိုအိမ်ကြီးကလာလေးလာပြီးတော့ဝင်ပြေးတယ်နောက် driver ရဲ့ဈေးကြီးတဲ့ဒီသူတို့လက်ဖက်ထမင်းလို့ခေါ်တယ်လက်ဖက်စီနဲ့ချက်ထားတဲ့အတောင်ကိုခေါ်ပါလို့လက်ဖက်စီနဲ့ချက်ထားတဲ့ထမင်းလက်ဖက်စီနဲ့ချက်ထားတဲ့ဟင်းနေပုံမျိုးလက်ဖက်စီနဲ့ကြော်ထားတာအလုံးလက်ဖက်စီနဲ့လုပ်ထားတဲ့အလိုမျိုးတောင်ပေါ်အစားစားကိုကျမကိုဝင်ကြည့်တယ်ခဲကိုတောင်ဝင်ကြည့်ကြပါလေအဲ့မဲ့သူတို့အိမ်ကိုကြောက်ကြမှာပေါ့ဘော။ကျမကလည်းဒီကနေပြီးတော့အပြန်ထိုင်ဝမ်အပြန်ကိုရီးယားဝင်မှာဆိုတော့ဒီကိုရီးယားကိုလက်မှတ်ဖြတ်တာပေါ့။အဲ့ဒီတော့ဒီထိုင်ဝမ်ကဒီ driver ကြီးကကျမကိုတရင်ကလက်မှတ်လိုက်တာဆန်ဆန်ပြီးတော့ကျမကလာပြီးတော့ကျမဘလို့ညင်းညင်း driver ကြီးဒါကျွန်တော်ရဲ့ကိုပိုင်ငွေပါတော်နိုင်ရင်ငွေမဟုတ်တဲ့အတွက်ရွှေဘူးစစ်စစ်ရှင်နဲ့လက်ခံပါဆိုပြီးကျမနောက်ဆုံးကြတော့ဘလို့မနေလို့မရကျွန်မလက်ခံလိုက်တာအဲ့ဒါနဲ့ကျွန်မထိုင်ဝမ်မှာနေပြီးတော့ကျွန်မပြန်မဲ့အခြေနောက်ဆုံးနေ့ညီလာရဲ့ခါမှာမနက်ပိုင်းတခုမှာ driver ကြီးကကျွန်မကိုသူ့ကားနဲ့လာခေါ်တယ်ဘယ်ဟောပေါင်းတာလဲလို့ပြောတော့ကျွန်တော်အိမ်နဲ့ကျွန်မလည်းအရင်ကသွားသွားတာပေါ့ကျွန်မလည်းကျွန်မကိုဖိတ်ပြီးဆိုပြီးတော့ကျွန်မကအရင်သွားလေကျွန်တော်အဲ့မှာ driver ကြီးကရက်ကွက်လေးတခုလည်းဝင်သွားတယ်ဝင်သွားပြီးကားရက်တယ်ကားရက်ပြီးတော့ဟိုးအိမ်ကောင်မကထပ်ကိုထပ်ကိုမှာဒီထပ်ကိုအိမ်ကြီးတခုဒီပေါ်တော့အဆောက်အဦးရဲ့ဟိုးထပ်ကိုအပေါ်ဆုံးသွားလက်ညှိုးပြပြအဲ့ဒါကျွန်တော်အိမ်တမတို့ဒီနိုင်ငံကမှာဟိုးအိမ်ကောင်မရူထော့ဖ်လို့ခေါ်တဲ့ထပ်ကိုအိမ်မိရောက်ခန်းရင်ဈေးကြီးဆုံးဘာလို့ဆိုတော့ကျမရင်းနဲ့မင်းညို့လို့ဒီမှာတို့ရတော့အဖြစ်အလုပ်တန်းလုပ်တဲ့ဒီနိုင်ငံသားသားတွေနေရများတယ်စင်ရသားတွေနေရများတယ်ပုံတော့မနေကြဘူးကျမတို့ root of one ဆိုကျမလည်းရော်ယူအောင်အောင်ပါတော့ကျမထင်လို့မဟုတ်ဘူးပြီးတော့သူကဘာပြောလဲဆိုတော့မတ်ရွှေမိုးတဲ့ကျွန်တော်တို့အိမ်ဟာတဲ့အားလုံးပေါင်းမှအိတ်ခန်းစားအိတ်ခန်းစားနှခန်းစားလောက်ပဲရှိတယ်ပြီးတော့ကျွန်တော်ကြောင်နေရတယ်အရန်ကိုစော့တော့တယ်မတ်ရွှေမိုးကိုအားနာလို့မဖိတ်တာစိတ်မရှိပါနဲ့ကျမလေးရင်ထဲမှာခံစားလိုက်ရတာကျမအယံကိုအားနာဘာလို့ပြောဘာလို့ပြောလို့ပြန်ပြောရမှာမသိတော့ကဘာဆက်ပြောလဲဆိုဒါတော့ငားနေရတာကျွန်တော်တို့ကအိမ်ပိုင်မရှိဘူးဆင်းရဲနေပြကျွန်တော်မိမဘက်ကတော့ချမ်းသာပါရဲ့မိမကတော့ကျွန်တော်ပတ်စံအနေနဲ့လည်းကြားပါအိမ်အောင်ကြတော့ကိုရီနှစ်ယောက်ထဲလုံခံရတာပဲလေ driver ရဲ့သူ့ရဲ့ပတ်စံနေအားလုံးဒီပေါ့အားလုံးဒီပေါ့ဘောလုံးလေးငွေလုခဲ့ပါတယ်တစိုက်မှာကျမလည်းအားလာလို့ဘာပြန်ပြောလို့ပြောမှာကျမလည်းတကယ်ပါအဲ့တုန်းကကျမမျက်နှာကားထဲကနေအပြင်လွဲအပြင်ကိုလွဲပြီးအပြင်ကြည့်ကြအောင်ဆောင်လို့ကိုကြီးမသိအောင်ကျမတကယ်မျက်ရည်ဝဲပြီးကျမရဲ့အထွေးချက်မှာငါဘာပြောခဲ့မိပါလဲကျမအမြဲတမ်းကြည်တိုက်တာအခုလိုအိမ်မှာနေမယ်အခုလိုအိမ်ဘယ်လဲခေါ်လို့မလဲတော့လေပုံမှန်လေကျွန်တော်အောင်တွဲဖေးဝင်ကြွေးတော့လာအခုဝေးပါအိမ်မှာမလုပ်နေလဲညမသွားတွေ့ချင်လို့လဲပို့ပေးပါဦးအခုကြောင့်လေကြီးချင်လို့အမျိုးမျိုးပြောတာကြောင့်ပြီးတော့ကျမလည်းကျမလည်းသူကိုတနေ့ကပေးထားတဲ့လေလက်မှတ်ပို့အဲ့ဒါကျမစကားလွှဲပြီးတော့ကျမသူ့အိမ်ကိုတည်မယ်လို့လည်းထပ်မပြောပါဘူးကြောက်ရွံ့ကြည့်လို့ဖြစ်သွားပါတယ်ဒီလိုနဲ့ပဲကျမထိုင်ဝမ်ကိုပဲရောက်ခဲ့တယ် driver ကြီးရဲ့အိမ်ထဲကိုဟုတ်ကဲ့
ဒီမှာဒီတွားတွေ့ပြီးဒေါ်လာရေးအပွေးတွေဒေါ်လာရေးနောက်နမအောင်ဒေါ်လာရေးအပွေးတွေမှာကျွန်မကိုလေးလက်မှတ်ပြန်ဒီမှာလာလဲတော့လေးလက်မှတ်ပေးရတော့မှမရကျွန်မ၃ရောင်ရှိတယ်ချက်ကမရနိုင်ငံဆရာဦးလင်းတက်ပြီးတော့မလေးရှားဦးအောင်တန်ညဦးအောင်နောက်ပြီးတော့ထိုင်ဝမ်ကဒရိုက်ဘာကြီးကိုအောင်ကြတော့ဒီပစံအဖွဲ့အစည်းပစံကိုကျွန်မလက်ခံပြီးတော့အဖွဲ့အစည်းကိုကျွန်မပြန်လုပ်ခဲ့ကိုအောင်ကကိုပိုင်ပစံနဲ့ပေးတဲ့မိုးဘိုးကိုကျွန်မယူခဲ့တယ်အမေရိကန်ဒေါ်လာနဲ့ပြလို့ရှိရင်တရားလုံးပြောအောင်ဒါပေမဲ့ကိုအောင်ကြီးကလည်းမချမ်းသာဘူးလေသူ့မှာရှိတဲ့ပစံကိုသူကမိုးဘိုးပေးတာဂျာလင်းတာကတော့ဒီဘိုးတွေကကော်ဖီလုပ်ငန်းရှိရောမစင်းရဲဘွတ်တော့ဆရာတို့ကချောင်းလဲပါတယ်ဆရာအိမ်မှာလည်းမြေနဲ့တဲနေကြတယ်အမေဆရာကိုကြည့်လို့ရှိရင်လည်းသူကတမိငယ်လေးတွေကိုထိတ်ကလေးလေးတွေငယ်လေးမူဂျိုလေးတွေပဲရှိတယ်။ခါရီခါကရစ်တင်ပြီးတဲ့ဈေးတွေပဲသူအန်ယူဂျီကိစ္စကော်ဖီကိစ္စချွေးတလုံးလုံးနဲ့အမြဲတမ်းအေးစစ်စကားတောင်ပြောလို့မရဘူး။ပြောလို့မရတဲ့အခြေအနေများပါပဲ။ချက်မှာမြန်မာလူမျိုးတွေလည်းနေတော့ကိုမိတ်လူတွေမရှိဘူး။ဓမ္မဝါလည်းမရှိဘူး။ဓမ္မမေကလည်းမရှိဘူး။သူ့ရဲ့အိမ်ကကျေတော့သူ့အိမ်မျိုးကသူဂျုံကန်တာလို့လေ။ပြီးတော့အများစုကသူအိတ်ဆိုင်ဆရာမိမမတင်ရတဲ့ဘောကောင်းလို့ပေါ့ဆရာတင်းခနိုင်တာနောက်ဆုံးတစ်ခေါက်ကျမဒီချက်သမားနိုင်ငံကိုရောက်လာတကြံအတွက်ပေါ့နော်ဆိုဆရာ့လင်မယားကျမကိုသူ့ကိုပိုင်ပတ်စံနဲ့လေးလက်မှတ်ဖို့လေးပေးတယ်ကျမလည်းပတ်စံမရှိတော့ငင်းငင်းငင်းနေယူခဲ့ရတာဒါကြောင့်မို့ကျမကဒီတော်လငယ်ရေးနာမည်ဖြစ်နေတဲ့အုပ်စုကိုသိစေချင်ပါတကယ်လုံနေတဲ့လူတွေကဘလို့ရုံးကန်နေရနဲ့ကျမ driver ရဲ့ကိစ္စပြန်ဆက်အောင်ကျမသူပေးတဲ့လေရင်လေရင်လက်မှတ်ကားပစံကောပစံကိုကျမသူခါရဲကိုတိတ်လေးပြန်ထားလာပြီးမိသွားတယ်ကျမအဆုတိုင်းရပြီအဆုံးကျမယူခဲ့ရပါတယ်ဘယ်ရင်ကျမဆရာဦးလင်းတန်တို့ဒီထိုင်ကား driver ကြီးပေါ့နော်သူနာမည်ဥပကိုသူကိုခေါ်ပါတယ်သူတို့ကတကယ်ဝင်ကြီးတွေလွတ်တော်ရေးဒီရောက်တဲ့အထိပေါက်တယ်ဘူးအောင်ဆိုလို့ရှိရင်မလေးရှားမှာညီမအကြီးဘာဖြစ်ချင်လဲပေါက်ရောက်ပြီးသားကျမတို့ကျမပြောရဲ driver ကြီးထိုင်ဝမ် driver ရဲ့ဦးအိုးသူဆိုလို့ရှင်မိခဲ့တဲ့မိခ20ရင်းနေရထိုင်ဝမ်နိုင်ငံရဲ့16ကျင်းမြောက်သမရတပ်ပွဲကျန်းကျင်ပွဲမှာသမရကြီးကကိုယ်တိုင်ကသူ့ကိုဖိတ်လို့သူ့ကိုယ်တိုင်တော့တက်တယ်အားကြောင့်လို့ဒီလိုပေါက်ပေါက်ကြီးရောက်ရှိနေတဲ့ကျမတို့မြန်မာတွေဟာချမ်းသာနေကြတာပေါ့တကယ်ရုန်းကန်နေကြတာနိုင်ငံเจ้าမှာနေနေဆိုပြီးတော့ကျမတို့ကချမ်းချမ်းသာသာနဲ့ပတ်စံတွေကိုကျမတို့ကသုံးဖြုံးပြီးတော့ကျမတို့ကဒီဒေါ်လာရေးဖြစ်နေတာကိုအထွန်းရှည်အောင်လုပ်နေတယ်လည်းကျမတို့မပါဘူးဒါတွေကစစ်တပ်ကကျမတို့ကိုဒါကဒီစိတ်ထက်စစ်စင်ရင်းနေတယ်ဒီသူတွေကိုညှားတာလားတကယ်ကပြပမှာဤနိုင်သမားရဲ့ဆိုလို့ရှိရင်ဘလို့လုပ်ပြီးတော့ညမ်းအိမ်နေမအိမ်လို့ရတဲ့ပတ်စံတွေကိုစုပြီးတော့ကျွန်တော်ပို့ရတာကျမတို့ဒီပြပဟာတွေစူးစမ်းနေတယ်လို့ဒီလိုပဲပြည်တွင်းမှာမြေပြင်ရကလေးတွေသက်ပြီးနေကြတယ်ကျမတို့ကဟန်ချက်ညီလှူရှာမှာဖြစ်ပါတယ်ဒီထိုင်ဝမ် driver ဥက္ကိုသူအကြောင်းပြောရင်းနဲ့ကျမတို့နိုင်ငံခြားလူကိုရုံးကန်နေဆိုတာသိစေချင်တိဆောင်ပါလေကျွန်မရေးဖြစ်ပါတယ်ကျွန်မဒီဆောင်ပါတွေကိုရေးခဲ့ရင်းနဲ့ကျွန်မဝမ်းလဲဝမ်းနဲ့ဝမ်းလဲဝမ်းသာကိုမြန်မာတွေဒီလိုစူးစမ်းပန်းစားနေတော်လိုင်းရေးဘက်ကဝင်ရုံးပြီးပေါပေါရောက်ရှိလာကျမဂုံညူလို့လည်းမဆုံးဘူးဒါကြောင့်မို့ကျမတို့ပြည်ရင်းရမွန်မာရီပြည်ပမွန်မာရီဘယ်တော့မှလည်းတွင်ဖြုတ်ပင်းနဲ့ဒီတော်လိုင်းရေးပြီးတဲ့အချိန်ပါဝင်ကြပါလို့မေတ္တာရခံပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျမဗိုလ်တူနေတိုင်းမှာမြေစင်မအစီအစဉ်ရနေပြီးတော့ကျမရဲ့ဘဝရေးတဲ့စာလေးကိုဖတ်ပြတော့မှဖြစ်ပါတယ်ဒါကြောင့်မို့နောက်ထပ်ဗိုလ်တူနေမှာထပ်ပြီးတော့ဆုံးကြမယ်เนาะကျွန်တော်တို့မြစည်းမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်ပါတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးဒေါက်တာရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျွန်တော်တို့ရဲ့ 108 FM Facebook Page က Messenger နဲ့မြစည်းမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်ဒေါက်တာရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါရစေခင်ဗျာ
မြစီမရေဒီယိုရဲ့ဒီနေ့မနက်အစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကြင်ဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ခဲ့ကြသူတွေအားလုံးကျန်းမာကြပါစေခင်ဗျာ။